ကံအရိယာမြတ်မြတ်တော်တရားကာမရာဂနဲ့ဗျာပါဒကိုအကျွမ်းမဲ့ဖယ်တတ်တဲ့တရားလောကလုံးချိန်တိုင်းချိန်တိုင်းယုတ်ဂရီ9000ကျော်နန္ဒရီတစ်ပေပရမတုလို့ခေါ်တဲ့အမုံမွားတန်တန်ပြည့်စည်နေတဲ့တရားဒီမှန်ကန်ပါ၏မှန်ကန်ပါ၏မှန်ကန်ပါ၏ယန္တာရိယာမြတ်မြတ်တော်တရားဣတိသာလုံးကိုကျွမ်းမဲ့ဖယ်တတ်တဲ့တရားလောကလုံးချိန်တိုင်းချိန်တိုင်းတန်တိဒုက္ခတရားသည်မှန်ကန်ပါ၏မှန်ကန်ပါ၏မှန်ကန်ပါ၏ဤလေးမဲ့လေးကိုသောတရားသည်မှန်ကန်ပါ၏မှန်ကန်ပါ၏ဤလေးမဲ့လေးကိုနဲ့ရှင်နေတဲ့သစ္စာလေးပါးတရားသည်မှန်ကန်ပါ၏မှန်ကန်ပါ၏မှန်ကန်ပါ၏နိဗ္ဗာန်သည်မှန်ကန်ပါ၏မှန်ကန်ပါ၏မှန်ကန်ပါ၏ဤမှန်ကန်သောသစ္စာစကားတို့ကြောင့်သစ္စာစကားတို့ကြောင့်သစ္စာစကားတို့ကြောင့်ဤရေကိုတောက်သုံးသောသူသည်တောက်သုံးသောသူသည်အလိုရှိသလိုသုံးဆောင်သောသူသည်သုံးဆောင်သောသူသည်ကိုယ်စိတ်နှပြကျမ်းမာချမ်းသာပြီးလျှင်ဘေဥပဒ်နဲ့များကင်းရှင်းကလူစရဏများပြည့်စုံကဤဘဝနှင့်ပင်ဘယ်တော့မှမပြည့်စည်တော့တဲ့ဝမ်းသာမှုဘယ်တော့မှမပြည့်စည်တော့တဲ့ကြည်နူးမှုဘယ်တော့မှမပြည့်စည်တော့တဲ့ချမ်းမြေ့မှုတို့ကိုသာဝရပိုင်ဆိုင်ကြပါစေကုန်တည်း